အားလုံးပဲမင်္ဂလာပါဆရာထက် online class ကနေကြိုဆိုပါတယ်ဒီနေ့မှာတော့ grade 6အခန်းတော့လေ့ကျင့်ခန်း 3.4 ကပုဒ်စာနံပါတ် 64 ကိုကျွန်တော်တွေ့ပြပေးသွားမှာဖြစ်ပါတယ် Okay အားလုံးပဲကျွန်တော်လည်းဒီပုဒ်စာလေးကိုအတူတူပထမအဦးဆုံးအနေနဲ့ဖတ်လိုက်ရအောင်ပထမအဦးဆုံးအနေနဲ့ဟာမောင်မောင်ဤကိုအလေးချိန်ပြီး150ပေါင်ရှိ၏လက်ရှိကိုအလေးချိန်ဤ4 by 5တိုးလာမည်ဆိုပါကသူဤကိုအလေးချိန်သည်မြည်မြဖြစ်မည်နီမေးလိုက်တာကတိုးလာလို့ရှိရင်သူဤကိုအလေးချိန်ကဘယ်လောက်ဖြစ်မှာလဲဆိုပြီးတော့ကိုကတွေ့ရမှာဖြစ်တယ်အဲ့တော့မူလရဲ့မူလကိုအလေးချိန်ပေးထားပြီးသားကျွန်တော်တို့တွေကပုံစံထဲမှာเนาะမူလကိုအလေးချိန်က150ပေါင်ရှိတယ်ဆိုပေးထားတာအဲ့ဒီ150ပေါင်ရဲ့လက်ရှိကိုအလေးချိန်ရဲ့4 by 5က4 by 5တိုးလာပြီဆိုပါကဆိုဒီတိုးလာတဲ့အလေးချိန်ကိုကျွန်တော်တို့ကရှာလိုက်မယ်ဆိုလို့ရှိရင်ဒီမူလအလေးချိန်တွေကိုတိုးလာတဲ့အလေးချိန်ပေါင်းပေးလိုက်မယ်ဆိုရင်ဒီဖြစ်ပေါ်လာမဲ့ပေါင်ပေါင်ရဲ့ကိုအလေးချိန်ကိုကျွန်တော်တို့ကရမှာဖြစ်တယ်เนาะအဲ့ကြောင့်မို့ကျွန်တော်တို့ပထမဦးဆုံးဘယ်သူ့ကိုရှာပေးရမှာလဲဆိုရင်တိုးလာတဲ့မောင်မောင်ရဲ့အလေးချိန်ကိုရှာပေးရမှာဖြစ်တယ်เนาะအဲကြောင့်မို့ကျွန်တော်ပထမဦးဆုံးရှာလိုက်မယ်တိုးလာသည့်အလေးချိန်တိုးလာတဲ့အလေးချိန်ကကြတော့လက်ရှိကိုအလေးချိန်ဤ4 by 5ဆိုလက်ရှိကိုအလေးချိန်ကမိကိုနဲ့မှာပေးထားတယ်ဘယ်လောက်ပေါင်လဲ150ပေါင်လို့ပေးထားတယ်အဲ့ဆိုရင်150ပေါင်ဤ4 by 5လို့ကျွန်တော်တို့ကမှတ်ယူရမှာဖြစ်တယ်เนาะလက်ရှိကိုအလေးချိန်က150ပေးထားတာအဲ့တော့ကြောင့်မို့လို့အဲ့ကြောင့်မို့လို့တိုးလာမီအလေးချိန်က150ပေါင်ဤ150ပေါင်ဤ4 by ไซโซပြီးတော့မိကုံးကပေးထားတာဖြစ်တယ်အဲ့ဒီခါမှာရှာမယ်150ပေါင်ဤ4 by 5 150 into 4 by 5ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါလေးကိုရှင်းကြမယ်ခြေနီးလေးကိုသုံးလို့ရပါတယ်เนาะ5တလီ5 5 3လီ15 5 3ညာလီ3ညာ5နဲ့ခြေလိုက်တာဖြစ်တယ်အဲ့ဆိုရင်ပိုင်းဝေမာက34နဲ့ကြံမယ်ပိုင်းခြေမာက1ကြံမယ်ဆိုတဲ့အခါမှာ1ကပိုင်းခြေ1ဆိုတော့စဉ်းစားစရာမလိုတော့ဘူး34နဲ့ပိုင်းဝေကိုညှောက်မယ်34လီ12ဆိုတော့120ရမှာဖြစ်ပါတယ်120ပေါင်ရမှာဖြစ်ပါတယ်120ပေါင်ကဘာလဲဆိုရင်တိုးလာသည့်အလေးချိန်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလက်ရှိဖြစ်ပေါ်လာတဲ့ကိုအလေးချိန်ကိုလိုချင်နေဆိုရင်မူလလက်ရှိအလေးချိန်တွေကိုတိုးလာတဲ့အလေးချိန်ပေါင်းလိုက်မယ်ဆိုရင်ဖြစ်ပေါ်လာမဲ့မောင်မောင်ရဲ့အလေးချိန်ကိုရမှာဖြစ်ပါတယ်နော်အဲ့ဆိုကျွန်တော်တို့ကဖြစ်ပေါ်လာတော့မောင်မောင်ဤအလေးချိန်ဆိုပြီးတော့ရေးလိုက်မယ်ဖြစ်ပေါ်လာတော့ဖြစ်ပေါ်လာတော့ဘသူရဲ့လေရဲ့မောင်မောင်ဤအလေးချိန်ဖြစ်ပေါ်လာတော့မောင်မောင်ဤအလေးချိန်ကိုလိုချင်ရင်မူလကဘယ်လောက်ရှိရလဲမူလရဲ့လက်ရှိအလေးချိန်က150ပေါင်ရှိတယ်အဲ့ဒီ150ပေါင်တဲ့ကိုမှနောက်ထပ်တိုးလာတဲ့ဘသူ့ကိုပေါင်ပေးရမှာလဲဆိုရင်120ပေါင်ကိုပေါင်ပေးရမှာအဲ့ဒါမှဖြစ်ပေါ်လာတဲ့အလေးချိန်ကိုရမယ်ပေါင်လိုက်တဲ့အခါမှာဘယ်လောက်ရမှာလဲဆိုရင်290ပေါင်ဆိုပြီးတော့ရလာမှာဖြစ်ပါတယ်ဒီပုံစံလေးအလိုလေးပါပဲကဲအဲ့ဆိုရင်အားလုံးပဲဒီနေ့ပြပြတဲ့ပုံစံလေးကိုနားလည်မယ်လို့ထင်ပါတယ်နောက်ထပ်တွေ့ပြစီခြင်းတဲ့ပုံစံလေးတွေရှိတယ်ဆိုရင်ကွန်မန့်အမမွေမက်ဆေ့ချ်မှာလာပြီးတော့မေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ